오늘 현장 복음 메시지 9과 예수 그리스도와 함께하는 생애입니다. Dinisnera Tanaku Ewingli Dinska Sure Dinkansa Dinkansa Go Pipare, Yeshukridoni Atu Shido Atata Sure Nokbata Council. 성경은 빌립보서 2장 5절에서 11절, Tamajansa Swinger Pilipio Osa Kanjini Apange, Tikani Sati Pipare. 빌립보서 2장 5절에 11절 한번 몽반이 찾으셨으면 한번 읽어주시죠. Genoga Papame. Pilipio Osa Kanjini Apange, Tikani Sati Pipare. Two Chow Crito Night Tatachim. Mita Nessa or Chantati when you don't need me to have question. So much the Hudo Aya the zone to cool. Shillian, Dinudi a chin, a chicha ye say McQuay Piave, the Lontawadi, Chansi chin near the guam, the boat, the new dish option. One melsia a town to go solely say chalo, Yandui Ludo say, a chin is so Josog, Katie go, Tamato say she, Abedu Gumia, Abe Muguma, Gumia, Mabuchani, Abedu, or Trubati Tindugu, Tata Yue, Gaumiati who Nincharo say she, they are good, they out Timnacharo, go more Yadogo, or Dam, Mashuma Mabe, do a more Yago, a Chinchin Shumacharo. Yeshukrina she door to say the Botago, Dindo Nile, she said Jalo, to the king. To the candy, Piatiki the Dandoni, Pisondo Moody Pu, Piatiki Piando, Amugu, Luyu, Amuhu, Yumatimama Bay Lepin, Mimi Adiego, Sum you, I say can't join it the dangles how you liam. Luke do door, a pico, Pamin Chingu Kandomui to do, Louis go at the go inga Lakanani Pisonlia, at they can send them a whole Lawaka tango, Lawaka timer at they candida or a second June, you. I say, John can you a cuckoo in Chachalo to do Piat Kendi Gudogo, alone Chimia you Buena Madga to Jimmy do Buena Mago, Bedanado Mui, a Jamugam, a Gonkin Tadwa Mijitadwa, Mijibo, Auna Shido Tadwa di Hudo, Cataindo Tadwa do di Yeshui, Buena Madonna do top giant. A Yeshu Credim, Piatkin Pido Mudi, who you know pin when can you commit or Piatkin e bon a day to go 10 chassis, me a jaunty. 네, 우리는 지금 단순히 은혜 받기 위해서 모인 것이 아니고 미얀마 복음화를 두고 모였습니다. 저는 순간에 그의 원인반 사이야 들으며 두티 비막 제주로 간사야 부 어쩌다는 저는 디니아 테마 수웨라 마호비네 되게 미마비 에븐글리 비송 친수레 아야고 이여첫 차비마 저는 하는 바로 간유니라 피바네. 그래서 우리는 미얀마 135 종족을 위해서 같이 기도하고 있습니다. 다장 저는 한 미마비 디아 동생아 뮤루뮤 어때 아두루가 수다운데 시내 피데. 그러나 내가 있는 현장에 한 사람 한 사람을 살리는 개인 전도를 놓치면 안 되죠. 도로냐래 저는 순간에 구와 시대 다나 군체마 Teo Kuya Beba Winchin Pasia, Teo Chinsigo, Shindansere, at the Shinsere, the Uchi Ewingly Puchingo General, let the song show Lugarameabu. 한 사람을 살릴 수 없으면 전체를 살릴 수가 없습니다. Ludia Gudama Atemsinebu Singer, Amniago, Atemsinebu. 한 사람을 변화시킬 수 없다면 전체를 변화시킬 수가 없죠. Ludia Gudama, Mapianle Benebu Singer, Alongo, Mapianle Nebu. 우리가 한 사람을 복음받은 한 사람을 제자로 전도자로 세울 수 없다면 우리는 미얀마 복음화를 할 수가 없습니다. General가 Ewingly Diago can you care the Ludiago, the video on Epsin, Dugo. Atemsinebu, the video on Epim, Malopin and Bussingara, Mimabitia, Sangamiu, go attention session Surachano Malonembu. 그래서 개인 전도가 참 중요합니다. 다자도 우치 에윙글리 뷰친 가로 이마다마 예지레 yap시데. 근데 중요한데 그 길에서 또 모르는 집을 찾아가서 개인 전도해 보면 교회화되는 그 경우가 많지 않아요. 구와 마티베네 란테마 에윙글리 뷰레 우사 비로
သူတို့ရဲ့အိမ်ကိုလာပြီးမှဧဝံဂေလိတွားပြုတဲ့အရာအပြင်အဲ့ဒီလူတွေဆိုရင်ကတော့အသင်းတော်ထိလာရောက်ပြီးမှတက်ရောက်တဲ့အရာဆိုရင်ကတော့နည်းနည်းရှားတယ် 저도 이 다락방 30년 이렇게 같이 가고 있지만 수백 명, 수천 명에게 복음을 전해서 영접을 시켜봤습니다. ကျွန်တော်ကလည်းဒီဒါရပံအတင်းတော်အထက်မှာဆိုရင်ကတော့ကျွန်တော်နှစ်ပေါင်း30လောက်နေပြီးမှလူတွေထောင်ပေါင်းများစွာကိုကျွန်တော်ဧဝံဂေလိကိုဝင်ငါခဲ့ဖူးတယ် 그러나 그 중에 교회화되고 제자화되고 전도자가 된 사람이 많지 않아요. ဒါမဲ့တဲ့အဲ့လိုမျိုးလူအများကြီးအထက်မှာဆိုရင်ကတော့တကယ်ကိုအသင်းတော်တက်ရောက်ပြီးမှတပည့်တော်ဖြစ်လာတဲ့လူတွေဆိုရင်ကတော့တိတ်ပြီးမှမများဘူး 그런데 저에게 복음을 받고 제자가 되고 전도자가 되고 장로님이 된 분들이 저희 교회 제법 있어요. ဒါမဲ့လည်းကျွန်တော်အဖြစ်ဧဝံဂေလိတရားကိုကြားရတယ်ပြီးတော့ဧဝံဂေလိကိုလက်ခံပြီးမှကျွန်တော်အသင်းတော်အထက်မှာတကယ်အသင်းတော်လူကြီးအနေဖြင့်ဆက်ကလာတဲ့လူတွေလည်းအများကြီးရှိပါတယ် 교수님이 돼서 전도하는 분도 있고 목사님 되고 선교사님 된 분들도 있어요. ပြီးတော့ဒီလိုမျိုးကျောင်းဆရာဖြစ်ပြီးမှဧဝံဂေလိဝင်ငါလည်းရှိတဲ့ဆရာတွေလည်းရှိတယ်ပြီးတော့တကယ်ကိုတင်အုပ်ဆရာဖြစ်ပြီးမှတာနာပြုဆရာဖြစ်သွားတဲ့လူတွေလည်းရှိပါတယ် 또 산업인이 되고 장로님이 돼서 교회 살리는 중직자도 있어요. ပြီးတော့စီးပွားရေးလုပ်ငန်းရှင်ဖြစ်ပြီးမှအသင်းတော်ကိုဒီလိုမျိုးဆက်ကတဲ့နေရာအထက်မှာအသုံးတော်ခံလက်ရှိနေတဲ့အသင်းတော်လူကြီးတွေလည်းရှိပါတယ် 이 사람들의 특징이 있어요. ဒါမဲ့လည်းဒီလူတွေရဲ့ထူးခြားချက်ရှိတယ် 길에서 전도한 사람들이 아니고 다락방을 세워놓고 기도하다가 연결된 사람들. ဒီလူတွေစင်ကတော့ဒီလိုမျိုးလမ်းထဲမှာဧဝံဂေလိပြုရင်းနဲ့ဖြစ်လာတဲ့တပည့်တော်တွေမဟုတ်ဘဲနဲ့သူအထက်ခန်းကိုကျွန်တော်ကပြင်ဆင်ထားပြီးမှအဲ့ဒီအထက်ခန်းထဲမှာနှုတ်ကပတ်တော်လုံဆောင်မလုပ်ရင်းနဲ့ချိတ်ဆက်မိပြီးမှအဲ့ဒီအထက်ခန်းကိုလာပြီးမှနှုတ်ကပတ်တော်ခံယူပြီးမှပြောင်းလဲလာတဲ့လူတွေဖြစ်တယ် 그러니까 그냥 개인 전도하지 말고 다락방을 세워놓고 개인 전도를 해야 됩니다. ဒီတိုင်းတင်တို့ဟာရိုးရိုးလေးပဲလမ်းထဲမှာထွက်ပြီးမှဧဝံဂေလိပြုခြင်းဒီလိုမျိုးတူချင်းဧဝံဂေလိပြုခြင်းပုံစံမှမဟုတ်ဘဲနဲ့အထက်ခန်းကိုလှုပ်ထားပြီးမှဧဝံဂေလိပြုခြင်းအပြင်တူချင်းဧဝံဂေလိပြုခြင်းပုံစံကိုလုပ်ပါ 진짜 복음 가진 사람들이 그 지역을 놓고 계속 기도하는 이 다락방의 망대를 먼저 세워놓고 개인 전도를 하는 게 중요해요. တကယ်ကိုဆွတ်တောင်းတဲ့လူတွေအဲ့ဒီ data ကိုအသက်ရှင်စေမယ်ဆိုမှရည်ရွယ်ပြီးမှတကယ်ကိုဆွတ်တောင်းတဲ့လူတွေကိုစုဝေးပြီးမှအဲ့ဒီနေရာအဲ့ဒီ data တစ်ခုအတွက်ဆွတ်တောင်းတဲ့လူတွေအထက်ခန်းကိုတိဆောက်ပြီးမှဧဝံဂေလိပြုတဲ့အရာကတော့အကောင်းဆုံးဖြစ်တယ် 복음 가진 사람들이 모이고 말씀 받고 기도하는 이 다락방 자체가 흑암을 무너뜨리는 빛의 망대입니다. ဒီလိုမျိုးဧဝံဂေလိတရားကိုရှိထားတဲ့လူတွေကအချင်းချင်းကစုဝေးပြီးမှအဲ့ဒီနေရာထဲမှာဆွတောင်းခြင်းနှုတ်ကပတ်တော်လေ့လာခြင်းအပြင်အဲ့ဒီလိုမျိုးလုပ်တဲ့အထက်ခန်းကိုယ်တိုင်ကမောင်မရဲ့တကူကိုဖြစ်စီတဲ့သူချင်းဧဝံဂေအလင်းရဲ့ရဲတိုက်ဖြစ်ပါတယ် 사도행전 3장에 베드로가 성전을 가다가 안전뱅이를 그리스도 이름으로 살려내죠. တမန်တော်ထုခန်းကျ3ကိုကြည့်တဲ့အခါမှာဆိုရင်တော့ပေတရုဆိုရင်တော့ဗိမာန်တော်ထကိုဝင်လာတဲ့အခါမှာဆိုရင်တော့ဒီရှင်မစွမ်းတဲ့လူကိုသူဟာယေရှုနာမတော်အပြင်ထစေခဲ့တယ်ဆိုတဲ့အရာကိုတွေ့ရတယ် 그러나 그 이전에 사도행전 2장에 마가다락방이 만들어지고 일어난 개인 전도입니다. ဒါမဲ့လည်းအဲ့ဒီမတိုင်ခင်မှာဆိုရင်တော့တမန်တော်ထုခန်းကျတစ်ထဲမှာမာကုအထက်ခန်းထဲမှာအယုံဆုံးသူတို့ဟာဒီလိုမျိုးအထက်ခန်းလှုပ်ဆောင်ခြင်းအပြင်ဖြစ်ပေါ်လာခဲ့တဲ့ရလဒ်တွေဖြစ်တယ် 사도행전 9장 10절에 보면 다메섹에 아나니아가 세워놓은 다메섹 다락방이 있습니다. တမန်တော်ထုခန်းကြီးကိုအပိုင်ငယ်တဲ့စေကိုကြည့်တဲ့အခါမှာဆိုရင်တော့တမန်တက်အထက်မှာအာနာနိကသူကတိဆောက်ထားတဲ့သူ့ရဲ့အထက်ခန်းဆိုတဲ့အရာရှိတယ် 다메섹 다락방을 세워놓고 계속 전도하는데 하나님이 바울을 붙여주시잖아요. တမန်တက်ထက်မှာဒီလိုမျိုးအထက်ခန်းကိုတိဆောက်ထားမှအစင်မပြတ်ဆွတောင်းလက်ရှိနေတဲ့အတွင်းမှာဘုရားသခင်ကဒီအာနာနိကိုပေါလုကိုစေလွှတ်ပေးခဲ့တာဖြစ်တယ် 다락방에 한 명 붙여주셨는데 그 한 사람 바울이 세계를 변화시켰습니다. အဲ့ဒီလူတယောက်ကိုပဲသူ့ကိုဗာလေတွေ့ဆုံခွင့်ပေးခဲ့တယ်အဲ့ဒီတွေ့ဆုံခွင့်ရတဲ့ပေါလုဆိုရင်ကတော့ကဘာကိုပြောင်းလဲစေခဲ့တယ် 사도행전 9장 36절에 보면 요빠의 다락방이 나옵니다.
တမန်တော်ဝတ္ထုအခန်းကြီး30အပိုင်ငယ်30ကျော်လောက်မှာဆိုရင်ကတော့တကယ်ရုပ်ပေမြို့အထက်မှာအထက်ခန်းရှိတယ်ဆိုတဲ့အရာကိုကျွန်တော်တွေ့ရတယ် 욥바의 여제자 다비다가 세운 욥바의 다락방. ရုပ်ပေထဲမှာရုပ်ပေမြို့အထက်မှာဒါဗိဒဆိုတဲ့အမျိုးသမီးကတိဆောက်တဲ့ဒီနေ့အထက်ခန်းဖြစ်တယ် 그 다락방을 세워놓으니까 많은 과부들이 복음을 받고 돌아와서 제자가 됐죠. အဲ့ဒီအထက်ခန်းကိုတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်မုတ်ဆုမတွေမြောက်များစွာဆိုရင်ကတော့အဲ့ဒီနေရာကိုလာပြီးမှဧဝံဂေလိတရားကိုကြားရပြီးမှတပည့်တော်တွေဖြစ်လာတဲ့အကြောင်းအရာတွေကိုဒီမှာပြောထားပါတယ် 사도행전 16장에 루디아의 집에 세워진 빌립보 다락방. တမန်တော်ဝတ္ထုအခန်းကြီး16ထဲမှာလူဒီရဲ့အိမ်ထဲမှာတိဆောက်ခဲ့တဲ့လူဒီအိမ်ကအထက်ခန်း 그러니까 귀신 들린 소녀도 돌아오고 간수장도 돌아오고 계속 돌아오죠. နတ်ဆွဆွဲတဲ့အမျိုးသမီးပြီးတော့ထောင်မိုးကလည်းထောင်မိုးစတဲ့အဖြစ်ဖိလိပ္ပုမြို့ထဲကထောင်ထဲကထောင်မိုးတွေပြောင်းလဲလာတဲ့အရာတွေကိုဖြစ်ပျက်ခဲ့တဲ့အရာကိုတွေ့ရတယ် 사도행전 17장에 야손의 집에 세워진 데살로니가 다락방. တမန်တော်ဝတ္ထုအခန်းကြီး16ထဲမှာဒီနေ့ရတုံရဲ့အိမ်ထဲမှာတိဆောက်ခဲ့တဲ့ဒီတတာလုံးအထက်ကအထက်ခန်း 그러니까 데살로니가에 있는 헬라인, 귀부인, 제자들이 계속 돌아오죠. ဒီလိုမျိုးတတာလုံးအထက်မှာရှိတဲ့ယင်းဟေလာလူမျိုးဟေလတာလူမျိုးတွေမြောက်များစွာကတခင်ဖျားထံတို့ပြန်လာတယ်ပြောင်းလဲလာခဲ့တဲ့ဆိုတဲ့အရာကိုတွေ့ရတယ် 사도행전 18장 브리스가 집에 세워진 고린도 다락방. တမန်တော်ဝတ္ထုအခန်းကြီး18ထဲမှာပါတယ်ဖိကိလအာဂုလလေမယာရဲ့အိမ်ထဲမှာတိဆောက်တဲ့အထက်ခန်းကိုရင်ထုအထက်ခန်း 사도행전 19장 두란노 서원에 세워진 에베소 다락방. တမန်တော်ဝတ္ထုအခန်းကြီး19တူရန်နုဆိုတဲ့အဲ့ဒီကျောင်းထဲမှာတိဆောက်တဲ့အေဖက်မြို့ထဲကအထက်ခန်း 다락방이라고 하는 빛의 망대를 세워놓으니까 개인전도 운동이 계속 일어나는 거예요. အထက်ခန်းဆိုတဲ့ဒီလိုမျိုးတူးချင်းရဲ့ရဲတိုက်ကိုတိဆောက်ထားတာဖြစ်တဲ့အတွက်ကြောင့်ဒီလိုမျိုးတူးချင်းဧဝံဂေလိပြုချင်းလို့ဆိုမှုကဒီလိုမျိုးအစမပြတ်ဖြစ်ပေါ်လာခဲ့တယ် 138의 언약을 붙잡은 그리스도의 제자들이 모인 다락방. တမန်တော်ဝတ္ထုအခန်းကြီး138ကိုကန်ဆွဲတော်မူတော့အဲ့ဒီခရိယန်တွေကတိဆောက်တဲ့အထက်ခန်း 393의 배경을 누리면서 현장에 사단의 조직을 무너뜨리는 중요한 그 다락방입니다. တုံကိုတုံရဲ့နောက်ခံကိုရရှိထားတဲ့လူတွေကတိဆောက်တဲ့အထက်ခန်း 사단의 견고한 진을 무너뜨리는 이 빛의 망대를 세우는 다락방이 세워지면 개인전도가 계속 일어나는 거예요. ဒီစာရန်ရဲ့ဘာလဲပရိယဒီကိုဖေးဖြတ်တဲ့တူးချင်းရဲ့အဲ့ဒီအလင်းရဲ့ရဲတိုက်ကိုတိဆောက်တဲ့အခါမှာဆိုရင်ကတော့အတက်ရဲ့လုံးစုံမှုကအစမပြတ်ဖြစ်ပေါ်လာမှာဖြစ်တယ် 며칠 전에 우리 교회 전도사님이 집사님과 함께 한 현장에 다락방을 세워놓고 계속 기도하고 있었어요. အရင်အတိတ်မကြတဲ့ခင်ကကျွန်တော်ရဲ့အတင်းတော်အထက်ကဒီဧဝံဂေလိပြုဆရာတယောက်ကဒီအတင်းတော်အထက်ကအစိခံတယောက်နဲ့ဒီအထက်ခန်းကိုတိဆောက်ထားမှသူတို့ဟာအဲ့ဒီနေရာထဲမှာအစမပြတ်ဒီလိုမျိုးဆွတောင်းခြင်းကိုလုပ်ခဲ့တယ် 근데 그 집사님의 큰 오빠가 이제 몸에 암이 걸려가지고 병원에 계속 입원해서 치료하고 있는 거예요. အဲ့ဒီခုနကအတင်းတော်ရဲ့အစိခံဖြစ်တဲ့အဲ့ဒီတူရဲ့အကူကြီးဆွင်ကတော့တကယ်ကင်ဆာယောဂဖြစ်မှသူကဆေးရုံထဲမှာယောဂကုတခြင်းကိုခံယူနေတဲ့တူဖြစ်တယ် 다락방에 모여서 계속 기도하고 있었는데 어느 날 하나님이 사건을 벌이시는 거예요. သူတို့ဟာအဲ့ဒီနေရာထဲမှာအထက်ခန်းအနေဖြင့်အဲ့ဒီနေရာထဲမှာစုဝေးပြီးမှအစမပြတ်ဆွတောင်းခြင်းပဲလုပ်နေခဲ့တယ်တရက်မှာဆွင်ကတော့အဖြစ်ပြက်accident မတော်တဆပေါ့နော်အဖြစ်ပြက်တစ်ခုခုကိုဖျက်ခင်ပေးခဲ့တယ် 이 큰 오빠가 이제 암에 걸려서 곧 죽게 되는데 모든 형제들을 보고 싶다고 이렇게 불러 모은 거예요. အဲ့ဒီအကူကြီးဆွင်ကတော့ဒီကင်ဆာယောဂဖြစ်တဲ့အတွက်ကြောင့်သူဟာတော့တရားသေတော့မယ်ဒါကြောင့်သူဆွင်ကတော့သူ့ရဲ့ညီအကူတွေအားလုံးကိုအဲ့အိမ်ထဲကိုခေါ်တယ် 그래서 이 집사님이 같이 다락방하는 우리 전도사님을 모시고 거기 같이 간 겁니다. အဲ့ဒီ
attendo 제가 second to swingaro the evangelii piusago khoima edi turoye aku di kinsayoga phitne tuye ain theko atutu la de 다른 형제들까지 다 모인 거기에서 복음을 전한 거예요. tacharo turoye ni ikore along su we le shi nede edi tana kwin the ma evangelii tia ko we nga phit khe de 암이 걸린 오빠 그 부부는 눈물을 흘리면서 예수님을 구주로 영접했대. edi kinsayoga phit de edi kunarunga siane atutu twa de myudmi ye aku ye limi aku limya singara tike ko mye ye cha bi ma Yesu Christ ko no turoye ke dimension ne phi yongji won khan la khe de 그 자리에 와 있던 둘째 오빠 부부도 예수님을 구주로 영접하고 당장 이번 주부터 교회를 나가고 싶다고 했대요. edi na thema pa won khe de dutiya ta ji phit de dutiya aku bo no edi limya ga le Yesu Christ ko turo ha yongji won khan bi ma chat chin be di pak ka sa bi ma tike aten do la tap do me sui ma turo de ha som phit chat cha bi ma pyo la de sui ma cha ya de 그러니까 다락방을 만들어 놓고 사람을 초청할 수도 있고 기도하다가 찾아갈 수도 있는 거예요. ini attack ko laut tha bi ma chano ha edi ne ya athe ko lu di ko le phit kho bi ma edi ne ya ko la pho atwet le laut lo ya de lo edi ne ya ka ne chano su taung bi ma ta cha ne ya ko le chano ha sha lo le ya de aya phit de 자, 또 어제는 제가 매주 목요일은 병원에 있는 의사를 찾아가서 다락방을 합니다. mane ya sing ga chano ha se yong the ma shi ne de se won tayaw si ma twa bi ma tu ye ne ya athe ma chano attack twa laut de 근데 어제는 이 의사의 어머니가 몸이 좀 안 좋아서 그 병원에 입원을 해 계신 거예요. mane ya sing ga edi sa win ye mi khin sing ga ma cham ma de atwet chaung edi se yong the ma tu ha se yong tet phit de 평생 절에 다니고 무속인 불러서 구슬하고 그렇게 했던 어머니. ပြီးတော့တက်လုံးတူစင်ကတော့ဒီတခြားတော့ဖျားပေါ့နော်ဒီဇေဒီကိုကူးကွယ်တဲ့လူဖြစ်ပြီးမှရုပ်ထုကိုကူးကွယ်လူကူးကွယ်လာခဲ့တယ်ပြီးတော့တကယ်ကိုတခုခုဖြစ်လာပြီစင်ကတော့တကယ်နတ်ဆရာတွေစီမှာတွားပြီးမှတွားမေးမြန်းတဲ့ဥစ္စာတွေကိုသူလုပ်တဲ့မိခင်ဖြစ်တယ် 그래서 우리끼리 모임을 간단하게 하고 그 병실로 올라가서 어머니에게 복음을 전했습니다. ကျွန်တော်တို့စုဝေးတဲ့ဥစ္စာကိုစင်ကတော့ကျွန်တော်ရိုးရိုးရှင်းရှင်းလေးပဲခဏလေးပဲလုပ်ပြီးမှအဲ့ဒီဆေးရုံခန်းထဲမှာဆေးရုံတက်နေတဲ့ဆယ်ဝင်ရဲ့မိခင်စီမှာတွားပြီးမှအေဝံဂေလိကိုဝင်ငါခဲ့တယ် 평생 절에 다니고 무당 불러서 구슬하던 이 어머니가 예수님을 구주로 영접하고 하나님의 자녀가 되셨어요. တက်လုံးဒီလိုမျိုးရုပ်ထုကိုကိုးကွယ်ပြီးမှတကယ်ကိုပြဿနာဖြစ်လာတဲ့အခါမှာဒီနတ်ဆရာတွေကိုခေါ်ပြီးမှမေးမြန်းတတ်တဲ့အဲ့ဒီအမေကြီးစင်ကတော့တကယ်ယေရှုခရစ်တော်ကိုသူ့ရဲ့ဂေဒီမရှင်နဲ့ပြင်ယုံကြည်ဝန်ခံပြီးမှဖျားသခင်ရဲ့တာသမီဖြစ်သွားခဲ့တယ် 예수님 어디 있냐고 하니까 내 마음에 있고 이제 나는 하나님 딸이다라고 고백을 하십니다. သူကယေရှုကအခုဘယ်မှာရှိတယ်လဲလို့ပြောတဲ့အခါမှာငါရဲ့စိတ်နှလုံးသားထဲမှာရှိတယ်အခုရှင်ဆက်ရမငါဟာဖျားသခင်ရဲ့တာသမီဖြစ်သွားပါပြီဆိုမှသူကပြောတယ် 자, 그래서 저와 여러분이 여러분이 사는 동네, 여러분이 다니는 학교, 직장에 다락방이 세워지도록 기도하시기 바랍니다. ဒါကြောင့်တင်တို့အခုတင်တို့ဆိုရင်ကတော့တင်တို့ရှိတဲ့နေရာရက်ွက်ဒေတာအထက်မှာပြီးတော့တင်တို့ကျောင်းပညာသင်ယူနေတယ်ဆိုရင်ကတော့တင်တို့ရဲ့အကြောင်းထဲမှာတင်တို့ရှိတဲ့နေရာအထက်မှာတကယ်အထက်ခန်းကိုလုတ်ပြီးမှလုတ်ထားပြီးမှတင်တို့တွေကဆုတောင်းခြင်းကိုလုပ်ကြပါ 예수를 그리스도로 믿는 사람들이 먼저 모여서 그 현장을 두고 계속 기도부터 시작하면 됩니다. ယေရှုကခရစ်တော်ဖြစ်တယ်ဆိုပြီးမှယုံကြည်တဲ့လူတွေကိုထားပြီးမှသူတို့တွေကိုအဲ့ဒီတာနာကွန်းထဲမှာစုဝေးထားပြီးမှဆုတောင်းခြင်းကိုအယုံဆုံးလုပ်ရှာပါ 같이 할 사람이 없으면 여러분 혼자 시작해도 됩니다. အတူတူလုပ်မဲ့လူမရှိဘူးဆိုရင်ကတော့တင်တို့တယောက်တည်းပဲအဖြစ်နဲ့စတင်လုပ်ဆောင်ကြပါ 자, 그러면 시간표 따라 하나님이 전도 대상자를 놓고 계속 기도하고 있으면 시간표를 따라 하나님이 개인 전도의 문을 열어주실 겁니다. ဒီလိုမျိုးအစမပြတ်လုပ်နေဆိုရင်ကတော့ဖျားသခင်ကသူ့ရဲ့အချိန်နဲ့တပြေးညီဒီနေ့တကယ်ကိုအေဝံဂေလိပြုရမယ်တကားကိုလည်းဖျားသခင်ကဖွင့်ပေးလာလိမ့်မယ် 그러면 정확한 복음 전하시고 다락방에 또 불러서 이 교재를 가지고 말씀 운동을 하면 됩니다. ဒါဆိုရင်ကတော့တိကျမှန်ကန်တဲ့အေဝံဂေလိတရားကိုဝေငါပြီးမှအထက်ခန်းကိုသူ့ကိုခေါ်ပြီးမှဒီနှုတ်ကပတ်တော်အခုကျွန်တော်တို့ခံယူနေတဲ့ဒီသင်ခန်းစာကိုဝေငါရတယ်
얼마 전에 터키라는 나라에 지진이 나서 4만 명이 죽었어요. 이니 때문에 자대킹가 예 turukiမြို့ထဲမှာဆိုရင်ကတော့ဒီငလင်လုတ်ပြီးမှလူ4000လောက်တည်တော့ခဲ့တယ် 그런 소식을 듣고도 우리는 밥이 너무 잘 넘어가고 잠이 너무 잘 와요. ဒီလိုမျိုးသတင်းကိုကြားတော့ညာလဲကျွန်တော်တို့စင်ကတော့ကောင်းကောင်းမွန်စားလို့ရတယ်ကောင်းကောင်းမွန်အိတ်နိုင်တယ် 그런 소식을 듣고도 왜 우리는 너무 쉽게 잊어버리고 그냥 평상시 삶으로 돌아갈까요? ဒီလိုမျိုးသတင်းတွေကျွန်တော်တို့ကြားရတော့ညာလဲကျွန်တော်တို့စင်ကတော့ရုတ်တရက်အပြင်ကြားရတဲ့သတင်းကိုဒီတိုင်းပဲမေ့လိုက်ပြီးမှဒီတိုင်းပုံမှန်အရင်လူပဲပြန်မှနေသွားတယ် 그런데 만약에 여러분의 자녀가 여러분의 부모님이 터키에 산다면 그 뉴스를 듣는 순간 여러분은 너무 놀랄 겁니다. တကယ်လို့တင်တို့ရဲ့သားသမီးတွေတင်တို့ရဲ့မိခင်တွေစင်ကတော့အဲ့ဒီတူရကီမြို့ထဲမှာနေထိုင်တဲ့သူရှိတယ်ဆိုရင်ကတော့တင်တို့ဟာအဲ့ဒီတူရကီမြို့ထဲမှာငလင်ဖြစ်တယ်ဆိုတဲ့သတင်းကိုကြားချင်းကိုတကယ်ကိုအရန်ကိုထိတ်လန့်စေမှာဖြစ်တယ် 밥 먹을 시간이 없어요. 막 전화기 찾고 막 비행기 타고 막 가려고 할 겁니다. ထမင်းစားမဲ့အချိန်နဲ့မရှိစားမှာထမင်းစားမဲ့အချိန်နဲ့ရှိမှာမဟုတ်ဘူးတကယ်ကိုလေရင်လက်မှတ်ဝယ်ပြီးမှတကယ်ကိုအဲ့ဒီနိုင်ငံကိုတွားဖို့အတွက်ပြင်ဆင်ပါလိမ့်မယ် 왜 말씀을 듣는데 재미가 없고 지루합니까? ဘာကြောင့်နှုတ်ကပတ်တော်ကိုနားထောင်ရင်းနဲ့စိတ်ဝင်စားဖို့လည်းမကောင်းဘူးအရန်ကိုညှင်းငွေရတယ်လေ 말씀을 듣는데 졸리고 별로 이렇게 지나고 나면 기억도 안 나고 왜 그럴까요? နှုတ်ကပတ်တော်ကိုနားထောင်တယ်နားထောင်ပြီးမှနောက်မှစင်ကတော့အားလုံးဒီတိုင်းပဲနားထောင်လိုက်ဖြတ်သွားလိုက်ဒီလိုမျိုးဖြစ်တယ်ဘာကြောင့်ဒီလိုမျိုးဖြစ်ရတာလဲ 그 터키 이야기처럼 한마디로 현장이 없어서 그래요. တူရကီမြို့ထဲကဒီလိုမျိုးသတင်းစကားကဲတို့အခုအတွက်ဆိုရင်ကတော့တာသနာကွဲမရှိနေတဲ့အတွက်ကြောင့်ဒီနှုတ်ကပတ်တော်စင်ကတော့ဒီတိုင်းနားထောင်ပြီးမှကြော်သွားတယ်ဘာမှလည်းမခံစားရတာဖြစ်တယ် 이 현장에 있는 사람은요, 말씀 들을 때만 말씀 하나하나가 너무너무 중요해. ဒီလိုမျိုးတာနာကွဲရှိတဲ့လူဒီစင်ကတော့နှုတ်ကပတ်တော်တပုတ်ကိုစင်ကတော့သူအတွက်သူတို့အတွက်စင်ကတော့အင်မတန်မှတန်ဖိုးကြီးတယ်ဆိုမှသူတို့ဟာခံယူတယ် 현장을 가지고 말씀을 들으면 답이 나오고 힘이 생기고 얼마나 말씀이 살아있는지 모릅니다. တာနာကွင်းကိုထားပြီးမှတကယ်ကိုနှုတ်ကပတ်တော်နားထောင်တဲ့အခါမှာစင်ကတော့တကယ်ကိုနှုတ်ကပတ်တော်အားဖြင့်အဖြေရတယ်ပြီးတော့ခွန်အားတွေရရှိစေတယ်ဒီလိုမျိုးဖြစ်စေတာဖြစ်တယ် 그러나 현장이 없는 사람은 말씀 들으면 맨날 똑같은 이야기 하네, 지루하네, 재미없네 그럽니다. နှုတ်ကပတ်တော်ဒီလိုမျိုးတာနာကွင်းမရှိတဲ့လူတွေစင်ကတော့အမြဲတမ်းဒီစကားပဲပြောတယ်တကယ်ကိုညင်းငွေဖို့ကောင်းတယ်ဒီလိုမျိုးအဖြစ်အိမ်ငှက်စေမှာဖြစ်တယ် 여러분이 현장이 있어야 됩니다. တင်တို့စင်ကတော့တာသနာကွင်းရှိဖို့အတွက်လိုအပ်တယ် 여러분이 사는 곳이 현장이고 여러분이 다니는 직장, 학교 거기가 바로 하나님이 주신 현장입니다. တင်တို့ရှိတဲ့နေရာတင်တို့ကယနေ့အလုပ်လုပ်နေဆိုရင်ကတော့လုပ်ငန်းခွင်တင်တို့ကကြောင်းတက်နေတဲ့ဆိုရင်ကတော့ကြောင်းဆိုရင်ကတော့တင်တို့အတွက်အထက်ဒီတာသနာကွင်းဖြစ်တယ် 여러분이 있는 지역에 있는 학교, 병든 사람들 놓고 정말 기도하시기 바랍니다. တင်တို့ရှိတဲ့ data အထက်ကယနေ့ကြောင်းတွေအတွက်ယနေ့ယောဂတွေရှိတယ်ဆိုရင်ကတော့အဲ့ဒီယောဂတွေအတွက်ဆေးရုံအတွက်တင်တို့တွေဆွမ်းဖို့ထပ်တော့ပါတယ် 정신 문제 가진 사람들, 우울증 있는 사람들 놓고 기도하시기 바랍니다. ပြီးစိတ်ယောဂရှိတဲ့လူတွေစိတ်ကြယောဂရှိတဲ့လူတွေအတွက်တင်တို့တွေဟာဆွတောင်းကြပါ 우리 동네와 135종족 미얀마 놓고 정말 기도하시기 바랍니다. ကိုယ့်ရဲ့ရက်ရွာအတွက်ကိုကရှိတဲ့နေရာအတွက်ပြီးတော့မြန်မာပြည်135မြို့အတွက်တင်တို့တွေဟာတကယ်ကိုစိတ်နှလုံးသားထဲမှာထားပြီးမှဆွတောင်းပါ 자, 오늘 국가에 있는 것처럼 이제 그리스도가 내 안에 계신다면 예수 그리스도와 함께하는 삶을 살아가는 것이 중요합니다. ဒီနေ့သင်ခန်းစာကိုမှာပါတဲ့အတိုင်းဒီနေ့ကျွန်တော်တို့ဟာခရစ်တော်ကငါ့ရဲ့အထဲမှာရှိနေတဲ့ဥစ္စာမှန်တဲ့ဆိုရင်ကတော့ကိုဟာဖျားခင်နဲ့ခရစ်တော်နဲ့အတူတူတွားလာတဲ့ဘဝအတ္တတာကိုအသက်ရှင်ဖို့အတွက်ဖြစ်တယ် 자, 하나님이 우리에게 주신 구원은 얼마나 귀중하고 값진 것인지 모릅니다. ဖျားခင်ကကျွန်တော်ကိုပေးတော်မူတော့ဒီကေတင်ရှင်းဆိုရင်ကတော့ဘလောက်ထိတောင်မှတန်ဖိုးကြီးမားတယ်ဆိုတဲ့အရာကျွန်တော်မပြောပြနိုင်အောင်ပဲ 1번에 있는 것처럼 창세전에 우리를 선택하고 예정하셨다가 하나님이 사람의 몸을 입고 우리를 구원하시기 위해 오신 겁니다. ဒီနေ့နံပါတ်1မှာပါတဲ့အတိုင်းပဲငါတို့ကိုကေတင်စေဖို့အတွက်ကကဘာမတီမရှက်နေကျွန်တော်တို့ကိုခွဲခတ်မှတ်တာပြီးမှကျွန်တော်တို့ကိုသူဟာလူစားတွေကိုခံယူပြီးမှကြွလာခဲ့တာဖြစ်တယ်
예수님은 사단을 이기신 참된 왕이시잖아요. ယေရှုစင်ကတော့ယနေ့လူရဲ့တံတိုင်းကိုဆောင်ယူတဲ့အရာအလုံးကိုအောင်မြင်တဲ့စစ်မှန်သောရှင်ဘုရင်ဖြစ်တယ် 모든 죄와 재앙을 해결하신 참 제사장이시잖아요. အပြစ်ကျင့်ရှင်အလုံးကိုဖြေရှင်းတော်မူသောစစ်မှန်သောယေဘရဟိတ်မြင်းဖြစ်တယ် 하나님 만나는 길을 여신 영원한 참 생명이 되시잖아요. ဘုရားသခင်နဲ့တွေ့နိုင်သောလမ်းကိုဖွင့်ပေးတော်မူသောစစ်မှန်သောအတက်ရဲ့လမ်းကြီးဖြစ်တယ် 우리의 생명이 되시는 예수 그리스도께서 부활하셔서 지금 내 안에 와 계시잖아요. ကျွန်တော်တို့ရဲ့အသက်ဖြစ်တော်မူသောထိုယေရှုခရစ်တော်ဆိုရင်ကတော့အသေးချင်းကနေရှင်ပြန်ထမြောက်ပြီးမှအခုကျွန်တော်တို့ရဲ့အထဲမှာကျင့်ဝတ်နေရာယူလက်ရှိနေတာဖြစ်တယ် 이제 우리는 창조주 하나님이 나의 하나님이요 나의 아버지가 되십니다. အဲ့ဒီဖန်ဆင်းရှင်ဘုရားသခင်ဆိုရင်ကတော့ငါရဲ့ဘုရားသခင်ဖြစ်ပြီးမှငါရဲ့ဖခင်ဖြစ်စေတာဖြစ်တယ် 이제 예수님은 나의 생명이요 나의 능력이요 나의 모든 것 되십니다. ယေရှုကငါရဲ့အသက်ဖြစ်ပြီးမှငါရဲ့တကူဖြစ်ပြီးမှငါရဲ့အရာခတ်သိမ်းဖြစ်စေတယ် 이제 성령께서 우리 속에서 우리의 삶을 인도하시고 역사하시는 거죠. ခုချိန်ဆိုင်မှာတန်ရှင်တော်ဝိညာဉ်တော်ကကိုယ့်ရဲ့အထက်ကနေကျွန်တော်ရဲ့အထက်ကနေအမှုပြုပြီးမှကျွန်တော်တို့ကိုလမ်းပြပေးတာဖြစ်တယ် 그래서 큰 입원에 있는 것처럼 이 예수 그리스도를 정말로 믿고 동행한다면 실패 없이 반드시 승리하게 됩니다. ဒီယေရှုခရစ်တော်ကိုအမှန်တကယ်ယုံကြည်ပြီးမှကျွန်တော်တို့ဟာတူနဲ့အတူတူတွားလာတယ်ဆိုရင်ကတော့အမှန်တကယ်ကိုကျွန်တော်တို့ဟာလုံးဝချရှုံးရှင်းမရှိဘဲနဲ့အောင်မြင်ခြင်းကိုရောက်ရှိစေမှာဖြစ်တယ် 거기 밑에 있는 것처럼 그리스도께서는 자신을 어떤 사람이라고 설명하셨죠? အောက်ထဲမှာဖော်ပြထားတဲ့အတိုင်းယေရှုကသူကိုယ်တိုင်ကသူကဘယ်သူဖြစ်တယ်ဆိုပြီးမှသူဟာဖော်ပြထားပါတယ်လေ 하나님이요 하나님의 아들이라고 설명하셨습니다. သူဟာဘုရားသခင်ဖြစ်ပြီးမှဘုရားသခင်အသားတော်လည်းဖြစ်တယ်ဆိုမှသူကိုယ်တိုင်ပြောတယ် 죄를 사하는 권세를 가지신 분이십니다. အပြစ်ကိုခွင့်လွှတ်နိုင်တော့အခွင့်တကူရှိတဲ့လူဖြစ်တယ် 귀신을 쫓아내는 권세 있는 분이 바로 예수 그리스도입니다. နတ်ဆိုးဝင်ဆိုးကိုနင်းထုတ်နိုင်ရတဲ့အခွင့်တကူရှိတော်မူတော့သူဟာအဲ့ဒီယေရှုခရစ်တော်ဖြစ်ပါတယ် 그 증거로 3일 만에 죽으시고 3일 만에 부활하셨잖아요. အဲ့ဒီမျိုးအောင်မြင်နိုင်တယ်ဆိုတဲ့တက်တဲ့အနေဖြင့်သူဟာအသေးခံပြီးမှ3ရက်မြောက်တော့နေ့မှာတေရှင်းကနေရှင်ပြန်ထမြောက်ခဲ့တယ်မဟုတ်ဘူးလား 2번에 있는 것처럼 예수님을 본 사람들은 예수님을 뭐라고 이야기했습니까? နံပါတ်1ထဲမှာပါတဲ့အတိုင်းယေရှုကိုမြင်တဲ့လူတွေကယေရှုကဘယ်သူဖြစ်တယ်ဆိုမှပြောကြပါတယ်လေ 예수님을 재판했던 빌라도도 이 사람은 죄가 없다 그랬습니다. ယေရှုကိုတရားစီရင်ခဲ့တဲ့ဖိလတ်မင်းကိုယ်တိုင်ကလည်းဒီလူဟာအပြစ်မရှိဘူးဆိုမှပြောခဲ့တယ် 예수님이 죽으시는 모습을 보던 로마 군인도 이 사람은 하나님의 아들이다 그랬습니다. ယေရှုကအသက်ချုပ်သွားတဲ့အရာအသက်ထွက်သွားတဲ့အရာကိုမြင်ခဲ့တဲ့အဲ့ဒီရောမစစ်သားကလည်းဒီအရာဟာဒီသူဟာဘုရားသခင်ဖြစ်တယ်ဆိုမှဝန်ခံခဲ့တယ် 예수님을 따르던 제자들은 예수님을 보고 뭐라고 했죠? ဒါဆိုရင်ကတော့ယေရှုနောက်ကိုလိုက်ခဲ့တဲ့ယေရှုရဲ့တပည့်တော်တွေကယေရှုကိုကြည့်ပြီးမှဘယ်သူဖြစ်တယ်ဆိုမှသူတို့ကဝန်ခံခဲ့ပါတယ်လေ 세례 요한은 예수님을 보고 세상 죄를 지고 가는 하나님의 어린 양이다. ဒီဘတ်တဇန်ဆာယောဟန်ဆိုရင်ကတော့ယေရှုကိုကြည့်ပြီးမှဤလောကရဲ့အပြစ်ကိုဆောင်သွားတော့ဘုရားသခင်ရဲ့တိုးရင်ငယ်ဆိုမှဝန်ခံခဲ့တယ် 베드로는 예수님은 그리스도시요 살아계신 하나님의 아들이십니다. ပေဒရုဆိုရင်ကတော့ကိုတော်ဒီခရစ်တော်တည်ဟူသောအသက်ရှင်တော်မူသောဘုရားသခင်သားတော်ဖြစ်တယ်ဆိုမှဝန်ခံခဲ့တယ် 그는 예수님은 죄도 없고 거짓도 없으신 분이다. အပြစ်လည်းမရှိထူထူနဲ့အပြစ်လည်းမရှိမုဒ္ဒစကားလည်းရှာယူမတွေ့စီမှသူကဝန်ခံထားတယ် 바람과 바다도 예수님에게 순종하는 것을 보면서 예수님이 참 하나님이신 것을 그들은 보았습니다. ပြီးတော့လေနဲ့ပင်လေတို့ဒီယေရှုရဲ့စကားကိုနားထောင်တဲ့ဥစ္စာကိုကြည့်ပြီးမှသူဟာစစ်မှန်သောဘုရားသခင်ဖြစ်တယ်ဆိုတဲ့အရာကိုယနေ့တပည့်တော်တွေကယေရှုကိုမြင်ခဲ့တာဖြစ်တယ် 많은 사람들의 병을 고치고 마음을 치유하신 예수 그리스도. လူဒီမြောက်များစွာကိုဒီနေ့ယောဂတွေကိုကုသပေးတယ်သူတို့စိတ်နှလုံးသားတွေကိုကုသပေးတော်မူသောယေရှုခရစ်တော် 많은 죄를 지은 여자를 그 자리에서 용서하신 그리스도. အပြစ်တွေမြောက်များစွာလုပ်ခဲ့တဲ့အပြစ်ကြီးတဲ့အဲ့ဒီအမျိုးသမီးကိုအဲ့ဒီနေရာအထက်မှာပဲသူ့ကိုခွင့်လွှတ်ပေးခဲ့တဲ့ယေရှုခရစ်တော်ဖြစ်တယ် 자기를 죽인 사람들까지도 용서하고 그들을 위해 기도하신 예수 그리스도. မိမိကိုအတိတ်တတဲ့လူတွေကိုတောင်မှခွင့်လွှတ်ပြီးမှသူတို့အတွက်ဆုတောင်းပေးတော်မူသောယေရှုခရစ်တော်ဖြစ်တယ် 죄와 사단, 지옥을 이기시고 부활하신 그리스도.
앞에 사람 예나칸고 아우민도므로 이니 대신간에 참여라름으로 예수 그도 이 그리스도와 동행한다면 반드시 승리하게 되겠죠. 디크레도네 아투두도 하라레 생가라 저를 보아 아따 테마 안마니게고 아우민 친구 여시세마 피데 부활하신 그리스도는 보좌에 앉아 계시면서 미얀마와 전 세계를 다스리고 계십니다. 이니 심ပြန်참여라름으로 아투 크레도 생가라 플린도 레야베마 타인도 무비마 이니 미마비네 데가발롱고 두하 옥수레 시네데 복음이 다 증거되고 나면 재림주로 오시고 세상을 심판하시고 우리를 하나님의 나라로 이끌어 가실 겁니다. 에ವಂ글리디아 하 데가발롱고 웨가 비데 나오마 생가라 두하 드리아진 쭌라비마 저는 인 대야신친 비로 저는 생가라 가운게နိုင်ငံ도 페야드게နိုင်ငံ도고 여시세마 피데 이 그리스도를 마음속에 모시고 이 그리스도와 동행하는 자가 실패할 수 있겠습니까? 디 크리토고 세 꾸의 생날론다 아테마 네야 베이로모비 에디 크리토네 저노 아두두 데과 떠나데 루피데 스윙가라 저노루 디하 베야고 짝사시들레 자, 오해하시면 안 됩니다. 이니 나레 몸레바네 실패하지 않는다고 하니까 문제가 안 생긴다는 말이 아니에요. 이니 짜송신도 뭐 야우소 부수 뼈레 아야 스윙가라 저노리 보아 아따 테마 베트나 말라로 부루 뼈시나 호부 오직 그리스도의 사람은 오직 그리스도로 충분하고 행복합니다. 크리토의 루 마네 스윙가라 에디 크리토 아핀 롱라우비마 크리토 아핀 뼈시무고 야시세마 피데 다른 것도 더 이상 필요한 것도 없고 더 받을 것도 없어요. 디테부이 루 아데 아야렘 시로부 디테부이 루 친데 땅따레 아야렘 시로부 이 오직 그리스도로 충분하고 만족하고 행복합니다. 디 크리토 아핀 되게고 롱라우비마 이니 제나 니땡세 제나 야우예세마 피데 그 무엇도 상관없고 그 무엇도 필요 없습니다. 베 아야가레 베트남 호부 베 아야가레 차비마 뚜 어쩌 물루로부 어떤 환경도 괜찮고 어떤 사람도 괜찮고 받아들일 수 있습니다. 블루뮤 파원젠레 피피 케이사마시부 블루뮤 루고 웨피 베트남 호베네 에디 루고 렉카나이데 세늘롱다 시마 피데 오직 그리스도의 사람에게도 가난이 옵니다. 비로 크리토 달린 스이마 용지의 루리의 보아 아따 테마레 세예무 수라 역시라나이데 가난이 왔을 때 오직 그리스도를 믿으면 가난이 없어지고 부자가 되는 게 아니에요. 에디 세예 친거 역시라데 아카마 되게고 예수 크리토 달린 스이마 저노 하 용지비마 원칸로 저노의 보아 아따 테마 에디 세예 친가 짜우 꿰도아레 아야 뮬레 호부 가난이 왔을 때 오직 그리스도를 누리면 가난이 상관이 없어져요. 에디 세예무리 역시라데 아카마 예수 크리토 달린 수레 아야고 야시 데 아카마 스윙가로 에디 세예무리 스윙가로 그 어째 베트남 마피세우 돈이 있으면 좋지만 없어도 괜찮아요. 빠산 시인가라 가운도냐레 미시도냐레 깨삼시부 유 목사님도 전도사님 때 오직 그리스도 했는데 돈이 없어가지고 걸어다니면서 전도했다잖아요. 세루강수가레 에븐글리 뷰시아롱가 스윙가라 두하 예수 크리스도 달린 스위마 두하 뼈도냐레 두하 빠산 시레 어쩌장 두하 란샤비마 에븐글리 도와wen가 케데 수르비마 두 크나크나 때때카네 돈이 없으면 조금 적게 먹으면 되고 좀 걸어다니면 되지. 내 안에는 그리스도 계십니다. 비로 빠산 시레 데 아카마 스윙가라 빠산 시들루묘 니야비 비로 꾸예 아테마 스윙가라 크리스도가 신의 피데 자, 질병이 왔을 때 오직 그리스도를 누리면 질병이 고쳐지는 게 아닙니다. 아나요가리 필라레 아카마 스윙가로 예수 크리스도고 달린 스위마 야시반 산데 아카마 아나요가가 디르묘 뼈고에 도아레 아야레 호부 질병이 왔을 때 오직 그리스도를 누리면 질병이 상관없어져요. 야 아나요가 역시 시라레 아카마 필라레 아카마 크리스도 달린 스위마 크리스도고 꾸예 아야네 피 야시반 산데 아카마 에디 아나요가 칸사레 칸사부 수라 그 어째 베트남에 피세부 크로스비가 눈이 못 보게 됐는데 하나님 고쳐주셨습니까? 안 고쳐주셨습니다. 크로스비 수레 디 데예시아 스윙가로 두하 메메민데 루피데 두 스윙가로 두 크리스도고 야시반 산데 펴드킹아 뚜예 메시고 뼈이마 민세들라 민세케부 오직 그리스도를 누리니까 눈을 못 보는 게 상관이 없어졌어요. 크리스도고 달린 두하 야시반 산데 어쩌죠 두 어테마 스윙가로 디 메시 메미야도냐레 두 어쩌 스윙가로 에디 메미야레 아야 베트남에 피세케부 많은 찬송시를 써서 전 세상 사람들을 치유하는
찬양 치유 선교사가 되었습니다. သူစင်ကတော့ဒီလိုမျိုးချီးမွမ်းခြင်းတွေမြောက်များစွာသူကဒီလိုမျိုးဓမ္မအသေးဒီအများကြီးရေးပြီးမှသူကတော့တကယ်ကိုကဘာပေါ်မှာယင်းယောဂတေတွေကိုကိုတတဲ့ယင်းကိုတချင်းသာသနာပြုဆရာအနေဖြင့်သူဟာအသုံးတော်ခံခဲ့တာဖြစ်တယ် 마태복음 16장을 읽어보면 베드로가 예수님을 그리스도라고 고백하잖아요. မာတက်ခရုံချအခန်းကြီး16ကိုကျွန်တော်ဖတ်ကြည့်တဲ့အခါမှာပေတရုကယေရှုကိုခရစ်တော်ဖြစ်ပါတယ်ဆိုမှဝန်ခံခဲ့တယ် 자기는 주를 위해 살겠다고 막 고백하잖아요. သူစင်ကတော့ကိုရောအတွက်ကျွန်တော်အသက်ရှင်မယ်ဆိုမှသူဟာဝန်ခံခဲ့တယ်လူဖြစ်တယ် 그러나 마태복음 16장 20절에 보면 나가서 그리스도 전하지 마라 그랬어요. ဒါမဲ့လည်းမာတက်ခရုံချအခန်းကြီး16အပိုင်ငယ်20ကိုကြည့်တဲ့အခါမှာဆိုရင်ကတော့အခုငါဟာခရစ်တော်ဖြစ်တယ်ဆိုတဲ့အရာကိုထပ်သူများစီမှာတော့မပြောနေအောင်ဆိုမှယေရှုကပြောထားတယ် 왜 그렇죠? ဘာကြောင့်ဒီလိုမျိုးတာမြင်ရတာလဲ 예수를 그리스도로 믿는다고 하면서도 주를 위해 산다고 하면서도 뭔가 자기 안에 다른 게 가득 차 있었어요. ယေရှုကိုခရစ်တော်ဖြစ်ပါတယ်ဆိုမှဝန်ခံတယ်ကိုရောအတွက်ငါဟာအသက်ရှင်တော့မယ်ဆိုမှဝန်ခံခဲ့တာဖြစ်တော်ညာလဲသူ့ရဲ့အထဲမှာတခြားသောအရာတွေမြောက်များစွာပြည့်နေလက်ရှိတည်ဖြစ်တယ် 예수님이 그리스도가 되기 위해서 십자가에 죽고 부활할 거라고 하니까 놀래가지고 예수님 십자가에 죽으시면 안 됩니다. ယေရှုကခရစ်တော်ဖြစ်စေဖို့အလုံးကသူစင်ကတော့လက်ဝါးကတိုင်ထဲမှာအသေးခံရမယ်အသေးခံမှရှင်ပြန်ထမ်းမောက်မယ်ဆိုမှဒီလိုမျိုးလက်ဝါးကတိုင်အကြောင်းပြောလာတဲ့အခါမှာစင်ကတော့ဟာကိုတော့ဒီလိုမျိုးလက်ဝါးကတိုင်ထဲမှာတေလို့မဖြစ်ဘူးဆိုမှညင်းခဲ့တယ် 십자가에 안 죽고 살아서 이 나라를 정복하고 자기를 오른편에 앉혀주고 막 이런 게 가득 차 있는 거예요. လက်ဝါးကတိုင်ထဲမှာမတေးပေးနဲ့ခရစ်တော်ကဒီနိုင်ငံကိုတိမ့်ပိုက်ပြီးမှတကယ်ကိုသူစင်ကတော့ခရစ်တော်ရဲ့လက်ယုံတော်အနေဖြစ်နေဖို့အတွက်သူကဒီလိုမျိုးခေါင်းထဲမှာစဉ်းစားမှုတွေရှိခဲ့တာဖြစ်အတွက်ကြောင့်ဖြစ်တယ် 예수를 믿는다고 하면서도 내가 내려놓지 못하는 게 있습니다. ယေရှုကိုယုံကြည်ပါတယ်လို့ပြောတော်ညာလဲကိုကတကယ်ကိုမချထားနိုင်တဲ့ဥစ္စာကိုကလုံချင်တဲ့အရာတွေကိုမစွန့်ပစ်နိုင်တဲ့အရာတွေရှိပါတယ် 내가 주를 위해 산다고 하면서도 내가 뭔가 하려고 하고 잘하려고 하는 게 있어요. ငါကကိုရောအတွက်အသက်ရှင်မယ်လို့ပြောတော်ညာလဲငါကတခုခုကိုလုပ်ဖို့အတွက်ဒီလိုမျိုးစန္ဒတွေရှိတဲ့အရာရှိတယ် 혹시 용서하지 못하는 사람이 있습니까? 그거 오직 그리스도 아닙니다. တကယ်လို့တင်တို့ဟာခွင့်မလွတ်နိုင်တဲ့လူရှိပါသလားဒီမျိုးဆိုရင်ကတော့တင်တို့ဟာခရစ်တော်တာလင်ဆိုတဲ့စိတ်နှလုံးရှိတဲ့လူမဟုတ်သေးဘူး 뭔가에 자꾸 욕심이 생기고 조급해집니까? 오직 그리스도 아닙니다. ကိုကရအသက်မဲ့ခြင်းပြီးတော့တခုခုအထက်မှာဆိုရင်ကတော့ကိုကဖြစ်ချင်တဲ့ဥစ္စာအလင်းလူတဲ့အရာတွေရှိပါသလားဒီလိုမျိုးဆိုရင်ကတော့ခရစ်တော်တာလင်မဖြစ်သေးတဲ့ဘဝအသက်တာဖြစ်တယ် 그게 하나님의 일이라고 할지라도 내가 뭔가 조급하고 불안하다면 오직 그리스도 아닙니다. ဖျားသခင်အမှုအရာမှန်တော်ညာလဲကိုဆိုရင်ကတော့တခုခုကိုအလင်းလူတယ်ကိုကငါကတခုခုကိုလုပ်ရမယ်ဆိုပြီးမှတွေးတောတယ်ဆိုရင်ကတော့ဒါမဟုတ်သေးဘူး 내가 복음 전해야 되는데 왜 내가 몸이 아프고 왜 가난하고 어떻게 하면 좋겠습니까, 주여? 그거 아닙니다. ငါဟာအိမ်ဝင်လေးဝယ်ငါရမယ်ငါဟာစင်ပတ်စံလည်းမရှိဘူးပြီးတော့အနာရောဂါလည်းဖြစ်တယ်ဘယ်လိုမျိုးလုပ်ရမှာလဲဆိုမှဒီလိုမျိုးမေးရင်ကတော့မဟုတ်သေးဘူး 이번에 반드시 해가지고 이거를 성공시켜야 되는데 막 어떡하지? 그럴 필요 없습니다. ဒီအရာကိုအမှန်တကယ်လုပ်ပြီးမှတကယ်ကိုအောင်မြင်ခြင်းကိုရောက်ရှိတော့အောင်ကျွန်တော်လုပ်ရမယ်ဘယ်လိုမျိုးလုပ်ရင်ကောင်းမလဲဒီလိုမျိုးမဟုတ်ဒီလိုမျိုးတွေးဆရာမလို့ဘူး 그래서 내 안에 뭔가 묶여 있고 매여 있는 부분 오늘 오직 그리스도로 끝내시기 바랍니다. ကိုယ့်အထက်မှာတခုခုအဲ့ဒီလိုမျိုးတာလင်မဟုတ်တဲ့အရာချီနှောင်လက်ရှိတဲ့အရာတခုခုရှိနေဆိုရင်ကတော့ဒီနေ့ခရစ်တော်အပြင်တင်တို့ဒီအဲ့ဒီအရာတွေအားလုံးကိုဖျက်တောက်ဖို့အတွက်လာပါတယ် 그 무엇도 상관없고 그 어떤 것도 괜찮습니다. ဘေးအရာမှလည်းကိုယ့်အတွက်ကိစ္စမဟုတ်ဘူးဘေးအရာကမှလည်းကိုယ့်အတွက်ပြဿနာမဟုတ်ဘူး 우리는 모든 사람을 이해하고 용서할 수 있고 같이 갈 수 있습니다. ကျွန်တော်တို့စင်ကတော့လူတွေအားလုံးကိုနားလေလို့နားလေရမှာဖြစ်တယ်ပြီးတော့လူတွေအားလုံးကိုလက်ခံပြီးမှအတူတကွသွားနိုင်အောင်လုပ်ရမှာဖြစ်တယ် 같이 갈 수 없다? 오직의 영적 상태 아닙니다. လူတွေအားလုံးနဲ့အတူတကွမသွားနိုင်ဘူးဆိုရင်ကတော့တာလင်ရဲ့ဝိညာဉ်ဆိုင်ရာအခြေအနေမဟုတ်သေးဘူး 뭔가 지고 있어서 그래요. တခုခုအထက်မှာဒီလိုမျိုးချီနှောင်နေတဲ့အတွက်ကြောင့်ဖြစ်တယ် 다 내려놓고 오직 그리스도의 믿음과 영적 상태를 가지고 미얀마 살리는 여러분 되시기를 주님의 이름으로 축복합니다. အရာအားလုံးကိုစွန့်ပစ်ပြီးမှယေရှုခရစ်တော်အားဖြင့်
이니 미마 비네 그바고 어때 신세 든도 여친선 피세보다 예수 나마핀 강지비 바래 기도하겠습니다. 수당 밤에 성삼위 하나님이 나를 선택하시고 예정하셔서 구원하신 것 감사하고 또 감사를 드립니다. 또마수 피난 킨디 진호고 그밤 팀시에 유익하도 모비 게딘 베로 모데 어때 지어 치몬데 디테보이 차비마 지어 치몬바이 그리스도와 동행하며 진정한 감사를 회복하게 하옵시고 크리스토나 두두도라도 모비 스만도 제수를 띤 신가 저는 쓰는 다테마 피보라스롱바 어떤 문제, 어떤 환경도 상관없는 오직의 믿음을 주옵시고 블루뮤 베트나 피 블루뮤 아체니마 피 영화고 베트나마 피세레 딸리의 용지 신고 베로모바 모든 사람을 이해하고 함께 갈 수 있는 오직의 영적 상태를 허락해 주옵소서. 루리 알롱고 더보바우 나리 렉칸비마 이니 야 루리 알롱네 아투투가 또하나네 도무도 투 딸리의 위반 사야 아체니 안내피 가운지 베로모바 오직 그리스도를 누리며 현장의 다락방에 망대를 세우게 하옵소서. 크리스토 딸링고 야시반센도 비타나 군체마 아택칸예 예다이고 디섭세로모바 사탄의 흑암의 망대가 무너지는 그리스도의 빛을 비추는 다락방이 일어나게 하옵소서. 사라의 예다이고 피스테인도 무도 이니 크리스토의 예다이고 디서도 무도 두 피세로모바 다락방을 중심으로 계속해서 사람 살리는 생명운동이 계속되게 하옵소서. 아택한고 부후비마 이니 아따디명면서고 아따신세도 무도 이니 아스메피 누리고 아따신세도 무도 아무 이야가 아스메 아스메피 피세로모바 하나님이 예비하신 갈급한 자, 충성된 자, 사명자가 일어나게 하옵소서. 피아트킹가 빈센타도 무도 이니 알린루레시아도 이니 뜻사시데도 이니 아무도 사우메두리네 뜻소야로 퀸베로모바 예수 그리스도의 이름으로 기도하옵나이다. 예수 그리스도 편함에서 다음바이 아멘.